အားလုံးပဲကျွန်တော်တို့ဒီနေ့မနေ့ကျွန်တော်တို့ရဲ့ဘုရားသခင်ကြီးစွာချီးမွမ်းစရာဖြစ်တယ်ကျွန်တော်တို့ခုတ်လော့အချိန်မှာကျွန်တော်ကယ်လီဖိုးနီးယားပြည်မှာအင်မတန်မှမီးလောင်နဲ့တောမီးလောင်နဲ့အရာတွေဆက်လက်ဖြစ်ပွားနေတဲ့အခါမှာအဲလွန်ခဲ့တဲ့တရက်နေ့မှာဆိုလို့ရှိရင်ကျွန်တော်ကောင်းကင်ကြီးတစ်ခုလုံးဟာအလိမ်မော်ရောင်ညီတန်းပြီးမှကျွန်တော်တို့အကြီးကျယ်အဲကြောက်ရွံ့မြင်ကွင်းလေးတွေကိုကျွန်တော်တို့တွေ့ကြုံခံစားရတဲ့အခါမှာအင်မတန်မှစိုးရိမ်စရာတောင်းကျဆရာလူများကစိတ်ထဲမှာဖြစ်ကြတယ်ဆိုတော့လည်းတွေ့ရတယ်အထူးပြင်ကျွန်တော်တို့ဒီနေ့ဖျားရှင်နှုတ်ပတ်တော်ဝင်ရတဲ့အခါမှာလည်းကျွန်တော်အနေနဲ့ဒီနေ့ကျွန်တော်တွေ့ကြုံရတဲ့အတွေ့အကြုံတွေကျွန်တော်တို့တက်တာမှာလွန်ခဲ့တဲ့ pandemic စဖြစ်ခါစအချိန်ကပုံစံလေးတွေကိုလည်းပြန်ပြီးတတိယရင်းနဲ့အထူးပြင်မှာပြီးမှဒုတိယအချိန်ပြန်ပြီးမှဒီ pandemic covid-19 ဟာဆက်လက်ပြီးမှပြန်ပွားလာတယ်ဆိုတာကြားတဲ့အခါမှာလည်းအင်မတန်မှစိုးရိမ်စရာတွေဖြစ်တယ်ဆိုတာတွေ့ရတယ်ဆိုတော့ဒီနေ့ကောင်းစီကတော့ကျွန်တော် facing chaotic ဆိုတော့ what should I do ဆိုတော့ခုလိုမျိုးဗျံပဒါဖြစ်တယ်ဆိုတော့အခြေအနေတွေများကြားမှာကြောက်ရွံ့စိုးရိမ်စရာအခြေအနေကြားထဲမှာကျွန်တော်တို့ဘလို့ဆက်ပြီးမှလှုပ်ဆောင်မလဲဆိုတော့မိကူးလေးပေါ့နော်ယောဘဝုထုခန်းကြီး20နှစ်အငယ်21မှာပြောတဲ့ကျမ်းချက်တွေကပြောရဲဆိုတော့ဘုရားသခင်နဲ့အကျွမ်းဝင်ရေးမိထာဖွဲ့လို့သို့တို့ပြုမှကောင်းစားခြင်းတို့ရောက်ရလိမ့်မည်တဲ့နော်ကျွန်တော်တို့ဘုရားခင်ကိုကျွန်တော်တို့မိထာဖွဲ့ဖို့အဓိကဆိုတဲ့အကြောင်းအရာကိုလည်းကျွန်တော်တို့ဖော်ပြခြင်းနဲ့နေကျန်းစာအပြင်ခွန်အားယူလျက်ကျွန်တော်တို့အခြေအနေကိုသုံးသပ်ကြည့်ပါစို့နှုတ်ပတ်တော်ထဲမှာတွေ့ရတဲ့ chaotic ဆိုတော့တကယ်ပဲဗျာမတာဖြစ်တဲ့ကြောက်စရာလန့်စရာဖြစ်တဲ့အခြေအနေလေးကျွန်တော်နည်းနည်းလေးဖော်ပြခြင်းနဲ့ဒီတရားလူမျိုးတွေရဲ့အသက်တာမှာဒီနေ့တွေ့ကြုံရတဲ့အခက်ခဲလေးပေါ့နော်သူတို့မှာအသက်တာမှာဘုရားသခင်ကိုစွန့်ပယ်တဲ့စကားနားမထောင်တဲ့အချိန်မှာဘုရားသခင်ကဘေးပတ်ဝန်းကျင်မှာရှိတဲ့သူတို့ယန္တူတွေကိုသူတို့ပုံမှာဆေးလွတ်ပြီးမှညင်ပန်းဖန်ဆင်းချုံနောင်စသဖြင့်အမျိုးမျိုးသောအခက်ခဲကိုပေးတဲ့အရာကိုတွေ့ရတယ်ဆိုတော့တန်ခတ်တဲ့သဘောလေးကျွန်တော်ဆိုလိုချင်တယ်ဆိုတော့ဘာကိုတွေ့နေလဲဆိုတော့ဒီနေ့တရားသူကြီးမတ်ဆိုင်မှာဖတ်ကြည့်လို့ရှိရင်ဥပမာဆိုရှင်ဂီဒွန်ကဥဆောင်တဲ့အရာမှာဒီမီဒီယာလူမျိုးတွေရဲ့အဖိနေချုပ်ချယ်ခြင်းအောက်ကနေသူလွတ်မြောက်ဖို့အတွက်သူကကြိုးစားလှုပ်ဆောင်ပေးတဲ့သူရဲကောင်းเนาะဂီတောင်ပေါ့เนาะအဲဒီပုံစံလေးတွေ့ရတယ်ဆိုနေသူဘုရားကလည်းဒီဒိုဘိုရာနဲ့ဘာရက်ဆိုခေါ်တဲ့သူတို့နှစ်ယောက်ရဲ့ဥဆောင်မှုကိုတုံးပြီးမှဒီကန်နနိုက်ဆိုခေါ်တဲ့ကာနန်ပြည်ရှိတော့သူတို့ရဲ့ရန်သူလူမျိုးတွေရှိရနေသူကအကယ်နှုတ်တာတွေ့ရတယ်ဘုရားရှင်ကအဲ့လိုမျိုးဣတရလူမျိုးတွေကိုဆုံးမတဲ့အခါမှာဘေးကရန်သူတွေစစ်မဲ့ဝိုင်းရံပြီးမှသူတို့ကိုတိုက်ခိုက်ဖို့လာတဲ့အခါတိုင်းမှာအစ်တဲ့လူမျိုးတွေတွေ့ကြုံရတဲ့ဒီ chaotic situation ပေါ့နော်ကြောက်ရွံ့လန့်ရကောင်းတဲ့အခြေအနေတွေကိုကျွန်တော်တို့ကကျန်းစာထဲမှာဖတ်လို့တွေ့ရှိနိုင်တယ်ဆိုတော့ကျွန်တော်တို့အသက်တာမှာလည်းအဲ့ဒီမျိုးအခြေအနေတွေ့ကြုံတဲ့အခါတိုင်းမှာဒီကျန်းစာရဲ့ဖော်ပြချက်တွေကိုလည်းကျွန်တော်တို့ခံစားနိုင်တယ်ဆိုတာနားလည်ရတယ်နောက်တစ်ခုကပုံမှာတွေ့လဲဆိုတော့ကျွန်တော် personal life ဒီမှာကျွန်တော်တို့ effect ဖြစ်တာတွေ့ရတယ်နော် personal life ဒီမှာအထိခိုက်လာတဲ့အကြောင်းရင်းတွေကိုကျွန်တော်ပြန်ဆန်းစစ်တဲ့အခါမှာလည်းဒီမဟောင်းထဲမှာပါတဲ့ယောဘယောဘကဘုရားကိုယုံကြည်ကိုးစားတော်သူဖြစ်တယ်ထာဝရဘုရားနဲ့သူသက်ရှင်တော်သူဖြစ်တယ်တို့တော်လဲသူ့ရဲ့တက်တာမှာမမားမယွင်းမဲနဲ့ဘုရားကသူ့ရဲ့ယုံကြည်ခြင်းကိုစမ်းစစ်ဖို့အတွက်စာရမဏတ်ဆိုတဲ့ယန္တုကိုခွင့်ပေးတဲ့အခါမှာဒီနေ့ယောဘမှာသူ့ရဲ့မိသားစုတွေသူ့ရဲ့ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေနေချင်းညချင်းပျောက်ဆုံးမြတ်ဆုံးရှုံးရတဲ့အချိန်ဒီ calamity လို့လည်းခေါ်တဲ့ဘေးဒဏ်ဒုက္ခရောက်တဲ့အချိန်မိသားစုပေါ်မှာအင်မတန်မှကြောက်ရွံ့ကောင်းတဲ့အချိန်တွေကိုယောဘတွေ့ကြုံခဲ့ရတယ်။အဲ့ဒီအချိန်တွေကလည်းကျွန်တော်နားလည်ပေးတာပါလဲဆိုရှင်ဒီလိုမျိုးမိသားစုတွေဟာဒီနေ့အတွေ့အကြုံခက်ခဲတဲ့အရာတွေမှာအင်မတန်မှကြောက်လန့်ရှာတယ်လည်းဖြစ်လာတတ်တယ်ဖြစ်လာနိုင်တယ်ဆိုတော့ယောဘရဲ့အသက်တော်ကြီးရှာဖြင့်ဘလို့ခံစားရမလဲဆိုတော့လည်းကိုချင်းစာမိတယ်။ယောဘဝတ္ထုမှာအင်မတန်မှအော်ရှာဖျားရှင်လှုပ်ဆောင်မှုကိုလည်းနားလည်ရတယ်။သို့တော်လည်းယောဘရဲ့အသက်တာမှာဖျားကိုလက်မလွတ်ဘူးဆိုတဲ့အကြောင်းအရာကိုကြည့်အခါမှာအင်မတန်မှခွန်အားယူရှာဖြစ်တယ်။နောက်တစ်ခုကကျတော့ကျွန်တော်ယေရှုခရစ်တော်ကိုကားတိုင်းတင်ပြီးမှတပ်ပဲတတ်တဲ့ညကျွန်တော်တို့အချိန်ကြီးကိုကျွန်တော်ကြည့်တဲ့အခါမှာကျမ်းစာမှာခရစ်တော်ကိုဂက်တရှမန်ဥယျာဉ်မှာစစ်သားတွေလာဖမ်းတယ်ပြီးရှင်သူ့ကိုရိုက်နှက်တယ်ရိုက်ပုတ်တယ်ပြီးရှင်တညလုံးပေါက်တရားစီရင်တယ်ပေါ့နော်အဲမျိုးမျိုးတော့အချိန်ကြီးတွေကိုခရစ်တော်တွေ့ကြုံခဲ့တဲ့အရာတွေကျွန်တော်ဖတ်ရတယ်ဆိုတော့အချိန်မှာတပည့်တော်ရဲ့အချိန်ကြီးကိုကြည့်အောင်နော်ခရစ်တော်ရဲ့နောက်လိုက်တဲ့တပည့်တော်တွေဟာအင်မတန်မှခရစ်တော်ကိုယုံကြည်ကိုးစားတော်လဲအဲ့ဒီလိုမျိုးခက်ခဲ chaotic အခြေအနေတွေ့ကြုံလာတဲ့အခါမှာလုံးဝခရစ်တော်ကိုပြစ်ပယ်ပြီးမှစွန့်ပယ်ထွက်ပြေးတဲ့ပုန်းရှောင်နေနေတဲ့အခြေအနေကိုကျွန်တော်စဉ်းစားဆင်ခြင်လို့ရတယ်။တို့မှာဘယ်လောက်ထိ
ကြောက်ရွံ့တုန်လို့ဆရာတွေ့ကြုံရမလဲ traumatize ပေါ့เนาะဒီခါလေးကိုခရစ်တော်တို့တိတဲ့အရှင်သခင်တို့ရဲ့ဆရာကိုဒီခါလေးကားတိုင်းမှာတင်တက်တဲ့အခါမှာတို့မျက်စိမျက်မြင်တွေ့မယ်တို့ရဲ့အသက်အန္တရာယ်ကိုလည်းကြောက်ပြီးမှထွက်ပြေးပုန်းရှောင်ရတဲ့အသက်တာမှာအင်မတန်မှအခက်အခဲရှိနေတဲ့chaotic အခြေအနေတွေတို့တွေ့ကြုံရတာတွေ့ရတယ်။ဒါကြောင့်သင်ခန်းစာရိုးရတယ်။ဆိုကျွန်တော်တို့အခုလက်တော့ရှိနေကျွန်တော်အခြေအနေလေးပြန်ပြီးစဉ်းစားကြည့်ရအောင်နော်။ pandemic စဖြစ်လာတဲ့အချိန်မှာကျွန်တော်တို့ပြည်သူလူထုတွေရဲ့စိတ်နေစိတ်ထားကိုကျွန်တော်ပြန်ဆန်းစစ်တဲ့အခါမှာတယောက်ယောက်လည်းမတင်ကြတော့ရန်သူလိုဖြစ်လာတဲ့ဆက်ဆံလာတဲ့အတ္တတွေလွန်ကျူးပြီးမှလိုချင်တဲ့ဆန္ဒတွေတို့ဟာတို့ကြိုးစားလာတယ်ဟို selfishness လို့ခေါ်ရတယ်အဘသူတည်တည်ငတိမှာပြီးရောဆိုတဲ့စိတ်တွေလည်းမွေးလာကြတယ်ဆိုဆိုင်ဒီမှာလည်းပစ္စည်းလူကြတယ်ရှိတဲ့ပစ္စည်းတွေယူကြတယ်တို့ကိုယ်ပိုင်တို့လုံလောက်တဲ့အရာတစ်ပုံပြီးမှဆွဲတယ်ယူတယ်ဆိုတော့အင်မတန်မှရှုပ်ထွေးတဲ့အချင်းတွေတွေ့ကြုံခဲ့ရတယ်ကျွန်တော်တို့အပြင်ထွက်လို့လည်းမရအပြင်ထွက်လည်းမကောင်းအပြင်ထွက်ရောဂါပိုးလည်းကြောက်ရတယ်လို့တစ်ဖက်မှာလည်းလူကိုလည်းကြောက်ရတယ်တော့ဘသူကပြန်တူဘသူကမိတ်ဆွေမှလည်းမသိအောင်ယုံရင်းစံခတ်ဖြစ်ပြီးမှကြောင်ချောချဖြစ်တဲ့အချင်းတွေမျိုးမှကျွန်တော်တို့တွေ့ကြုံဖြတ်တန်းလာခဲ့ရတယ်ဒီနေ့ပမာပြီမှလည်းပြန်စဉ်းစားလို့ရှိရင်လည်းအခက်ခဲကထုံညိတူပဲဖြစ်လာမယ်ဒါမှမဟုတ်လည်းဖြစ်နေခဲ့ပြီလားဒါမှမဟုတ်လည်းဖြစ်တော့မလားဆိုတဲ့လူတွေရဲ့စိတ်နေစိတ်ချာလူတွေရဲ့ပတ်ဝန်းကျင်ရဲ့ကြောက်ရွံ့မှုချောင်းလန့်မှုတွေနဲ့ကြားထဲမှာလာဘလို့နေကြမလဲအဲ့ဒါလဲကျွန်တော်တို့စဉ်းစားဆင်ခြင်စာဖြစ်လာဘလို့ပဲဖြစ်နေပါစေကျွန်တော်တို့အခုလိုမျိုး pandemic situation ကကျွန်တော်အားလုံးအတွက် chaotic ဆိုတော့နော်ငကိုမူလထုံးစံတိုင်းမဟုတ်တော့ဘဲနဲ့အခြေအနေကအမျိုးမျိုးအခက်အခဲပြောင်းလဲမှုတွေရှိနေတဲ့ဆိုတဲ့အခါမှာမတိကျမှုတွေဆိုရင်ကြောက်ကြမှုတွေအဲဘယ်ချိန်မှာဘာဖြစ်လာမလဲပေါ့နော်အခု natural disaster လို့ခေါ်တဲ့တဘာဝဘေးအန္တရာယ်လေတစ်ခုခုထွက်ပေါ်လာအကြောင်းရင်းကိုတွေ့ရတယ်ဆိုတော့ဒီသုံးခုကျွန်တော်တတိထားပေးစီချင်တဲ့တို့ရဲ့အတ္တမှာအမြင်ဖြစ်လာတတ်တယ်ဆိုတော့ကြိုတင်ပြီးမှနားလေသိရှိလို့ရှိရင်ကျွန်တော်တို့ဒီမှာစံစာအဖြစ်ခွန်အားယူလဲပြင်ဆင်ဖို့အတွက်ကျွန်တော်တိုက်တွန်းချင်တယ်ပထမဖြစ်တဲ့အခြေအနေကဘာလဲဆို panic ဆိုတာကပမာဆိုကြောက်လန့်တုန်လှုပ်တယ်ဆိုတဲ့ဘောပေါ့နော်ထိတ်လန့်တယ်ဆို idea ဆိုတော့ကျွန်တော်တို့ဖြစ်လာလို့ရှင်ထိတ်လန့်စရာ panic ဖြစ်လာတယ်เนาะဟိုဘာလို့ရမှန်းမသိဘာခံရမှန်းမသိတခါလဲကြောက်လန့်လာတယ်เนาะဆိုတော့ကျွန်မအကျန်းစာကဘာပြောလဲဆိုတော့ဆာလန46မှာကျွန်တော်တို့ကိုငြိမ်ဝှက်စွာနေလို့ငါဒီဘုရားခင်ဖြစ်ဒီကိုတိမကြတော့ဆိုတော့ပြောမယ်ဆိုရင်ငါဘုရားဖြစ်တယ်ဆိုတာကိုတတိယပါဒါကြောင့်တုံလုံးခြောက်ချတဲ့အခါမှာ panic ဖြစ်တဲ့အခါမှာကျွန်တော်တို့ကငြိမ်ဝှက်စွာရှိဖို့အတွက်ဘုရားခင်နှုတ်ပတ်တော်ကပြောတယ်ဒီနေ့ယုံကြည်သူတွေအထူးဖြင့်ကျွန်တော်တို့ကဘုရားကိုသိရှိတော်သူတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်အသက်တာမှာငြိမ်ဝှက်စွာအသက်ရှင်ဖို့ရည်ကြည်လာတယ်။ဘလောက်ပဲကြောက်နေပါစေကျွန်တော် panic မဖြစ်ဖို့ panic ဖြစ်တယ်ဆိုတာကထိတ်လန့်ပြီးမှလှုပ်ချင်လှုပ်ဖြစ်ချင်ဖြစ်ကြောက်ကန်ကန်တဲ့သဘောလည်းပြောချင်တယ်နော်အဲ့လိုမျိုးမဖြစ်ပဲနဲ့တည်ငြိမ်မှုရှိစွာပြောမယ်ဆိုရင်ဘုရားသခင်ကိုတတိယတယ်ဘုရားသခင်ကိုသိမှတ်တဲ့အတွက်ကြောင့်ကျွန်တော်တို့ကငြိမ်ဝှက်စွာအသက်ရှင်ဖို့လိုတယ်နောက်ခုကပါလေယောဘ20နဲ့အငယ်27မှာပြောရဲဘုရားသခင်ကိုတီးကျွမ်းဖို့လိုတယ်တီးကျွမ်းတယ်ဆိုတာကမိတ္တဟာရဖွဲ့တယ်သဘောပြောချင်တယ်မိတ္တဟာဖွဲ့လို့ရှိရင်ကျွန်တော်တို့မှာကောင်းသောအရာတွေလာပြီတော့ကျွန်တော်ခဏ panic ဖြစ်တဲ့အချိန်တွေဖြစ်လာလို့ရှိရင်ဘုရားသခင်ရှင်မှာချင်းကပ်ပြီးမှဘုရားသခင်ကိုတီးကျွမ်းခြင်းမိတ္တဟာဖွဲ့ခြင်းနဲ့ကျွန်တော်တက်တာမှာငြိမ်ဝှက်စွာတက်ရှင်ခွင့်ကိုပေးတယ်။နံပါတ်1ကဘာဖြစ်လာနိုင်လဲဆိုတော့ fear ဆိုတာကြောက်လန့်တဲ့အစားခဏ panic ဆိုတာကအကြောက်လွန်ပြီးမှကြောက်ကန်ကန်တာ fear ကြတော့ကြောက်တာအဲ့ဒီကြောက်ရွံ့ခြင်းအရာကကျွန်တော်တို့အတွက်မှာတဘာဝဖြစ်တဲ့အတွက်ကြောင့်အမှန်မဟုတ်ဘူးကျွန်တော်ကြောက်တတ်တယ်ဆိုတာအရေးမကြီးဘူးဒါမှန်တဲ့အရာလို့ဖြစ်တဲ့အရာတဘာဝအဖြစ်ပေါ့နော်ဒါပေမဲ့အဲ့ဒီကြောက်တတ်ခြင်းအရာဟာကျွန်တော်တို့ကိုလွှမ်းမိုးပြီးမှထိန်းချုပ်တဲ့အရာဖြစ်လာပြီးကျွန်တော်တို့ကိုလွတ်ခြင်းမရှိဘဲနဲ့ဒီကြောက်ခြင်းကကျွန်တော်တို့အတ္တတာမှာချီနှောင်ခြင်းခံရတဲ့သဘောဖြစ်လာပြီဆိုရင်ကျွန်တော်ဘာမှလှုပ်ရှားလို့မရဘူးကျွန်တော်ဘာမှကိုးစားလို့မရဘူးဘုရားကိုလည်းဘလို့မှကျွန်တော်တို့အတ္တတာမှာဆက်လက်အသက်ရှင်လို့မလွယ်ဘူးကျွန်တော်အတ္တတာမှာခက်ခဲလာပြီဆိုတော့တွေ့ရတယ်ဒါပေမဲ့အဲ့ဒီကြောက်ရွံ့ခြင်းကိုဘုရားခင်နှုတ်ပတ်တော်ပါပြောလဲဆိုတော့တိယောခန်းကြီး၄အငယ်18မှာချစ်ချင်းမေတ္တာသည်ကြောက်ရွံ့ခြင်းတန်ဝေကနဲ့မပေါင်းနိုင်ရာချစ်ချင်းမေတ္တာသည်ကြောက်ရွံ့ခြင်းတန်ဝေကနဲ့ခွဲခြားသွားတဲ့အရာဖြစ်တယ်ပြောရဲဆိုရင်တစ်ဖက်ကိုသွားတာเนาะစန့်ကျင်ဘက်သွားတာဆက်ဖတ်ကြည့်အောင်တန်ဝေကဒီပူပန်ခြင်းဝေဒနာကိုဖြစ်စေသောကြောင့်စုံလင်သောမေတ္တာဒီတန်ဝေကကိုဖယ်ရှားတတ်၏ဆိုတော့တန်ဝေကကျွန်တော်တို့ကိုပူပန်စေတယ်
เนาะခဏပြော fear ဆိုတဲ့ကြောက်ရွံ့စရာဒီကျွန်တော်တို့ကိုထိ ंछ ုပ်ဖမ်းချုပ်ထားနိုင်တယ်เนาะကျွန်တော်တို့တက်တာမှာဆိုတော့ချစ်ချင်းမေတ္တာတာလင်းကျွန်တော်တို့အဲ့ဒီကြောက်ရွံ့ခြင်းကိုကျော်လွှားနိုင်တယ်လွတ်မြောက်နိုင်တယ်ဆိုတော့ချစ်ချင်းမေတ္တာဟာကျွန်တော်တို့ရဲ့ပြည့်စုံတဲ့ဘုရားရှင်ချစ်ချင်းမေတ္တာပေါ်ပြခြင်းနဲ့ပို့တော့ငါတို့ဒီချစ်ချင်းမေတ္တာနဲ့ပြည့်စုံခြင်းအပြင်တရားဆုံးဖြတ်တော်မူသောနေ့၌ရဲရင်တော်ခွင့်ရှိကြ၏တရားစင်သောနေ့ဒီမှာတော့မှသူကရဲရင်တယ်ဆိုတာကဘုရားခင်ရဲ့ချစ်ချင်းမေတ္တာပြည့်စုံတဲ့ချစ်ချင်းမေတ္တာကြောင့်ပဲဖြစ်တယ်ဒါကြောင့်ခရစ်တော်ယေရှုကိုယုံကြည်လက်ခံထားတဲ့ကျွန်တော်ယုံကြည်သူတွေဟာဘုရားရဲ့ချစ်ခြင်းမေတ္တာကိုပြည့်ဝစွာခံစားထားပြီးဖြစ်တယ်။နော်အဲ့ဒီဘုရားရဲ့ချစ်ခြင်းမေတ္တာခရစ်တော်အပြင်ကျွန်တော်မှရှိတဲ့အခါမှာကျွန်တော်တို့ကဘယ်တော့မှကြောက်ရွံ့စရာအကြောင်းမရှိဘူး။ကြောက်တော့လေကြောက်ရွံ့ခြင်းကကျွန်တော်တို့ကိုထိန်းချုပ်ဖမ်းချုပ်စရာအကြောင်းမရှိတော့ဘူး။ကျွန်တော်တို့ကအောင်မြင်ကျော်လွှားတော့သူတွေဖြစ်လာပြီဆိုတာသိရတယ်။နံပါတ်3အချက်ကပါလဲဆိုရှင်ကျွန်တော်တို့ခက်ခဲတဲ့အခြေအနေတွေpandemic လို့မျိုးအခြေအနေဒါကြောက်ရွံ့တဲ့စိုးရိမ်တဲ့အရာတွေထဲမှာ worry anxiety လို့လည်းခေါ်တယ် worry and anxiety ကပါလဲဆိုတော့ तू ကကြောက်တာချင်းတော့ तू ဒါပေမဲ့ဒီ worry and anxiety က continuation လို့ခေါ်တဲ့ဆက်လက်ဖြစ်သွားတဲ့အကြောင်းအရာဖြစ်တယ်အဲ့ဒါပါလဲဆိုရှင်မိတော့လောင်ပြီးသွားပြီဒါပေမဲ့စိုးရိမ်နေတဲ့ကြောင်ကြနေတယ်ဘာများဖြစ်လာအောင်မလဲပေါ့နော်ဒီမိတော့တစ်ခါလောင်ပြီးနောက်ထပ်လောင်အောင်မလားခဏပြောလို့ pandemic ဖြစ်တဲ့အခါမှာလဲ COVID-19 ကကျော်သွားပြီလို့ထင်တယ်အခုထပ်လာပြန်ပြီနောက်ဘယ်နှခါထပ်လာအောင်လဲနောက်ဘယ်လောက်ထိကျေပြန့်လာအောင်မလဲယောဂဘယ်လောက်ကူးလာအောင်မလဲဆိုတော့စိုးရိမ်စိတ်တွေကြောက်ကြစိတ်တွေ worry and anxiety ကိုကျွန်တော်တို့ထပ်ပြီးမှပေါ်ပြတာတွေ့ရတယ်ဆိုတော့အဲ့ဒါတတိထားဖို့ရှိတယ်အဲ့လိုမျိုးစိုးရိမ်ကြောက်ကြမှုတွေရှိတဲ့အခါမှာကျန်းစာကပြောနေ antidote လို့ခေါ်တဲ့စန့်ကျင်ရာသွားတဲ့အရာတစ်ခုရှိတယ်trust လို့ခေါ်တဲ့ကိုးစားခြင်းယုံကြည်ခြင်းကိုးစားခြင်းဖြစ်တယ်။အဲ့ဒါဘာကိုပြောချင်လဲဆိုတော့ကျွန်တော်တို့ဘုရားခင်ထာဝရဘုရားကိုကိုးစားယုံကြည်ခြင်းအပြင်ကျွန်တော်တို့ရဲ့ worry anxiety လို့ခေါ်တဲ့အရာတွေကျွန်တော်တို့စိုးရိမ်တော့အရာကြောင်းကြတော့အရာတွေကျွန်တော်အသက်တာနေကြော်သွားနိုင်တယ်ဆိုတော့ပေါ်ပြတယ်။အဲ့ဒါကလူတွေထင်တာတော့အော်ဒါတော့ကိုးစားတာလွယ်ပါတယ်ဒါပေမဲ့စိုးရိမ်တော့မယ်ဆိုလို့ရှိရင်တော့အမားတော့မကိုးစားလို့စိုးရိမ်နေတော့မယ်ပေါ့ Peace I live with you ရဲ့ကျမ်းစာမှာယေရှုကပြောတယ်ကျွန်တော်တို့နဲ့အတူငြိမ်သက်ခြင်းကိုခရစ်တော်ကထားပေးသွားတယ်ရှင်ယောဟန်ခန်းကြီး14:20ခုမှာဖတ်လို့ရှိရင်တွေ့တယ်အဲဆိုတော့အဲ့ဒီထားပေးလို့မကဘဲနဲ့သူ့ရဲ့ငြိမ်သက်ခြင်းကိုကျွန်တော်တို့ကိုပေးတယ်အလောကသားတွေပေးတကယ်လို့မဟုတ်ပြောမယ်ဆိုလောကသားတွေပေးတာပေးလိုက်ယူလိုက်เนาะပျောက်သွားလိုက်အဲ့လိုမျိုးမဟုတ်ဘဲနဲ့ခရစ်တော်သူကိုယ်တိုင်ပေးတဲ့အတွက်ဘုရားသခင်ပေးတဲ့ငြိမ်သက်ခြင်းဆိုတဲ့ဘောပြောပြချင်တယ်နော်မစိုးရိမ်နဲ့မကြောက်ကြနဲ့ပြောတယ်ဇာလံ50ခုငယ်တင့်မှာကြောက်ဖတ်ကြည့်ရှင်ဘေးအန္တရာယ်ကြုံတဲ့အချိန် calamity ဆိုခေါ်တယ်နော်ခဏပြောတယ်မီးဘေးရေဘေးလေဘေးရန်သူရန်ပေါင်းများစွာကနေတွေးကြုံရတဲ့တဘာဝဘေးအန္တရာယ်ကြုံလာလို့ရှင်လဲ a trust in you တဲ့ဘုရားရှင်ထာဝရဘုရားကိုကိုးစားနေတယ်ဆိုတော့အဲ့ဒါကကျွန်တော်တို့ခဏပြောကြောက်စရာ worry anxiety ဖြစ်လာတဲ့အချိန်မှာတောင်မှယုံကြည်ကိုးစားလို့ရှင်အဲ့ဒီစိုးရိမ်ကြောက်ကြမှုတွေပပျောက်သွားမယ်ကျော်လွှားနိုင်မယ်ဆိုတော့ပေါ်ပြတယ်ဆိုဒီနေ့အဲ့ဒီ၃ချက်ကိုကျွန်တော်ဘုရားရှင်နှုတ်ပတ်တော်နေမှာနံပါတ်၁က panic can be overcome by knowing god ဘာလို့ဘုရားရှင်ပြောတယ်ငါ့ကိုတီးပါငြိမ်ဝှစ်စွာနေလို့ငါနဲ့သူမိသားအဖွဲ့ပါဆိုတဲ့ဖော်ပြချက်တွေကိုကျွန်တော်တို့ဖတ်ရတယ်တွေ့ရတယ်ဒီမှာကျမ်းစာထဲမှာနံပါတ်1ကတော့ပါလဲဆို fear လို့ခေါ်တဲ့ကြောက်ရွံ့ခြင်းအရာကို perfect love လို့ခေါ်တဲ့ပြည့်စုံတဲ့ချစ်ခြင်းမေတ္တာတည်းအောင်မြင်ခြင်းကိုပေးတယ်လို့တွေ့ရတယ်ဒါကြောင့်ဘုရားရှင်ရဲ့ချစ်ခြင်းမေတ္တာကိုဒီနေ့ခရစ်တော်ယေရှုအဖင်ကျွန်တော်တက်တာမှာခံယူကြပါစို့အဲ့ဒီခရစ်တော်ယေရှုယုံကြည်လက်ခံလို့ရှိရင်ကျွန်တော်တို့တက်တာမှာအဲ့ဒီခရစ်တော်ရဲ့ချစ်ခြင်းမေတ္တာပြည့်စုံတဲ့အတွက်ကြောင့်ကြောက်ရွံ့တဲ့အရာတွေကိုကျော်လွှားနိုင်ရစရာဖြစ်တယ်နံပါတ်3က worry and anxiety အဲ့ဒီစိုးရိမ်ကြောက်ကြခြင်းတွေကိုကျော်လွှားနိုင်ဖို့အတွက် trust လို့ခေါ်တဲ့ပထဝရဖျားကိုယုံကြည်ကိုးစားခြင်းအရာဖြစ်တယ်ခရစ်တော်ပြောတဲ့သူ့ညီတဲ့ခြင်းကိုပေးထားတယ်ကျွန်တော်တို့သူ့ကိုကိုးစားဖို့လိုတယ်အဲ့ဒီညီတဲ့ချင်းကကျွန်တော်တို့မှာရှိပြီးသားဖြစ်တယ်။နောက်ကခက်ခဲကြုံတဲ့အခါတိုင်းဘေးအန္တရာယ်ကြုံတဲ့အရာမှာကျွန်တော်တို့ကဘုရားကိုပဲကိုးစားဖို့တိုက်တွန်းထားတယ်။ဆိုတော့အဲ့ဒီ၃ချက်ကိုကျွန်တော်ဆင်ခြင်ပြီးမှဒီနေ့ကျောင်းတယောက်တက်တာမှာခွန်အားယူခြင်းနဲ့တယောက်တယောက်လည်းဝေငှရင်နဲ့ဘုရားရှင်ကိုစက်ကပ်ရင်နဲ့အသက်ရှင်ဖို့အတွက်တိုက်တွန်းခြင်းနဲ့ Three things you can do to face chaotic situation. Rest. Rest to a guy. Mate, can you sit in a session? I'll be able to
ဝလေးပင်မသာသူပေါင်းလို့ငါထံလာကြတော့ငါဒီချမ်းသာပြီးပြီဆိုတော့ငြိမ်သက်ခြင်းကိုပေးတဲ့အရှင်ရှင်မှာကျွန်တော်အနားယူကြပါစို့နံပါတ်2က hope လို့ခေါ်တယ်မျှော်လင့်ဖို့ဖြစ်ပါတယ်မျှော်လင့်ခြင်းကအမြဲတမ်းယုံကြည်သူမှရှိတယ်ဘာလို့ဆိုကျွန်တော်တို့ရဲ့ hope မျှော်လင့်ခြင်းဒီခရစ်တော်တည်ဟူသောသာရအသက်ပေးပိုင်ရှင်ခင်ယေရှုအပေါ်မှာမူတည်တဲ့အတွက်ကြောင့်မျှော်လင့်ခြင်းနဲ့ပြည့်စုံတဲ့သူဖြစ်တယ်။နောက်ဆုံးတစ်ခုကတော့ယောဟန်16 33မှာပြောတဲ့ overcome ကျွန်တော်တို့ဟာခရစ်တော်အားဖြင့်အောင်နိုင်သောသူဖြစ်တယ်။လောကကိုအောင်နိုင်သောသူဖြစ်တယ်ဆိုတဲ့ခရစ်တော်ဟာဒီနေ့ကျွန်တော်တို့အတွက်ဖြစ်တယ်။ကျွန်တော်တို့ကအခက်ခဲရှိရင်ကျော်လွှားနိုင်ရမယ်။အခက်ခဲလာလို့ရှိရင်ကျော်လွှားသောသူဖြစ်တယ်။အောင်မြင်သောသူဖြစ်တယ်ဆိုတာကိုဒီနေ့ထပ်မံပြီးမှတိုက်တွန်းခြင်းနဲ့အားလုံးကိုပါဖြာရှိကောင်းချီးပေးပါစေလို့